ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတယုံကြည်အမိန့်အမှန်တင်မြင့်ဆောင်2021ကိုဒီကနေ့ရက်စွဲဖြင့်ထုတ်ပြန်ပါတယ်။ဥပဒေနှင့်အညီဖြည့်ချင်းရန်လိုအပ်ပါသဖြင့်နိုင်ငံတော်အားအရေးပေါ်အခြေအနေကျေညာလိုက်သည်။နိုင်ငံတော်၏ဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအာဏာတော်အားတော်မတော်ကာကွယ်ရေးချုပ်ချံသို့လွှဲအပ်တောင်းပေးလိုက်သည်။